ရိုက်တဲ့သတင်းတွေအဲ့ဒါတွေကိုကြည့်ရတာကျမတို့အမှန်တမ်းမှနှိမ့်ချိုက်ပါတယ်ကျမကြည့်ရတဲ့လမှာဘာမှဖြစ်ကြည်ကထုတ်လွှင့်နဲ့ဒီထုတ်လွှင့်မှုတွေအလုံရှားမှုတွေကကျမတို့အားလုံးအတွက်ပြည်သူလူထုတွေအတွက်မျက်စိနဲ့နားတွေဖွင့်ပေးတဲ့အလင်းရောက်နေပါတယ်အဲ့တော့ကျမတို့ပြည်သူလူထုတွေကအမှန်ကိုအမှန်တိုင်းအရှိကိုအရှိတိုင်းသိကြပါဒါကြောင့်ဘာမှပြကြီး website အနေနဲ့အလုပ်ကိုလုပ်ပြပါကျမတို့မျှော်လင့်နေပါတယ်ကျမတို့အားပေးနေပါတယ်လို့ပြောချင်ပါတယ်ကျမတို့ပြည်သူလူထုအတွက်မျက်စိတွေနားတွေပိတ်နေတာနဲ့စာရင်ပွင့်လင်းမြင်သာတဲ့မြင်ကွင်းမျိုးတွေနဲ့တွေ့ရတဲ့မီဒီယာတွေကိုကျမတို့ပို့ပြီးအားပို့ပါတယ်ဒါကြောင့်အများမြင်သာအောင်သတင်းလေးတွေကိုအရှိကိုအရှိတိုင်းအမှန်ကိုအမှန်အတိုင်းအများသိအောင်လူအဖွဲ့အစည်းသိအောင်ထုတ်လွှင့်ပေးပါပြောချင်ပါတယ်ရိုက်ကူးပေးပါပြောချင်ပါတယ်လောကမှာမျက်စိတွေနားတွေပိတ်နေတာနဲ့စာရင်မျက်စိတွေနားတွေပွင့်ပြီးတော့မှအမှန်မှန်တမ်းအရှိအရှိတိုင်းသိမှကျမတို့ချွေးရင်ချက်တွေကိုပြင်နိုင်မှာဖြစ်ပါတယ်ချွေးရင်ချက်တွေကိုပြင်နိုင်မှလောကကြီးရာတရားမျှတမှုတွေရှိတာတရားမျှတမှုတွေရှိလာမှကျမတို့ငြိမ်းချမ်းမှုတွေရလိမ့်မယ်လို့ညွှန်လင့်ပါတယ်ဒါကြောင့်ဘာမှပြည်ကြီးရကွေးအဖွဲ့တော့ဘာမှပြည်ကြီးထုတ်လို့ရအဖွဲ့啊ကျမတို့ပြည်သူလူထုအတွက်မြန်မာနိုင်ငံအတွက်အဖြစ်မှန်အတိုင်းတင်ပြပေးပါလို့ကျမတို့တောင်းဆိုပါတယ်